ဆိုင်းဆရာတက္ကသိုလ်ခေါင်းနိုင်ဤဝိတုတ္တပေါင်းချုပ်မိုးပန်းနှင့်မြေပွင့်ပထမပိုင်းမြိုင်းခွင်လုံးကဏ္ဍမှာခဝဲညာခိုင်ရွှေလူတို့ပေါ်ဦးလူရော့ပါမည်လေးခဝဲတစ်ကိုပြည့်၍လေးချစ်လေးသောမိုးတွေ့ကြဝင်းရဲ့ပုံမြင်တို့ပင်ယုံကျင်သူယုံစက်တန်းဟုထဲမွမ်းတည်လေရသည်စိတ်ကူးရင်ကြပြဆရာကာယံလွတ်လင်းကတပိုက်ဖြစ်၍နှင်းငွေတစ်ထောင်မိုးတက်မှစိုးနောက်ဘွေရအိမ်မက်ပမာမချာထင်းလိုက်လီမီလာမပြောတတ်လီပြီလေလွင့်လေသူကြပြဆရာနှင့်လွတ်နေသောကြပြဆရာမလေးတို့ဤဇလန်းဆာယာမှာသုံးခွားမျိုးဤဘဲပုံမြအနုပညာမဆန်သောစေယုံလူနာကမ်းမှာဖြစ်ခဲ့ခြင်းသည်သာစမ်းသည်ထင်ပါ၏မိမိဤအသိဉာဏ်ပညာမှာမပြီးမြောက်မိမိအကြံတို့မှာလည်းဘာမှခရီးမရောက်သည်ဤသို့လျှင်ဤသို့မြပြေဆုံးခိုင်လုံခြင်းမရှိသေးသောမိမိကိုယ်ကိုမူခွင့်လွှတ်၍လူလောကလူသားတို့နှင့်မိဘဆွေမျိုးပတ်ဝန်းကျင်တို့အားအပြစ်တင်ဆုံးခွာ၍ကျွန်တော်ကတရေဘောကြောင့်စွာထွက်ပြေးနေစေကာလာသည်လူကိုမုန်း၍အသက်မဲ့ဝိညာဉ်ကင်းလေသောတောတောင်ရင်မြေအထွေထွေမှတန့်စင်ငိမ့်ချမ်းမှုကိုရှာလေသောကျွန်တော်မှာကျဲသောလယ်မြေဆိုပြေသောမြေချောင်းအင်းအိုင်အထွေထွေတို့ဖြင့်တာမောရာဤနယ်တကျော်သို့ထွက်ခွာလာခဲ့မိသည်လက်ပံနံရောတကောဤကြည်လက်ရွာငယ်တို့တလျှောက်မျောလီယာလွင်စဒန်းစကန်းတဲ့အလိုက်လမ်းဖွင့်နေကြွယ်ပင်လယ်ငှက်ဖြားဤတိုက်ခိုက်ခြင်းကိုမရှုမလခံရသဖြင့်သုံးခွားမျိုးစည်းုံကြီးတို့ပြန်ရောက်နေခဲ့ရခြင်းဖြစ်သည်အဖျားတံရမြင်မြပြင်းခဲ့သည်မသိအကိုဝင်းခွဲလည်းဖြစ်၍မိတ်ဆွေရောင်းရင်းလည်းဖြစ်သူကိုဖေတင်တယောက်နေစဉ်လာရောက်ကြည့်ရှုသည်ကိုအမှတ်မရတရိယာသောနေ၌စမြင်မိသူမှာလေးနတ်မောင်သောသပင်ထက်လွှမ်းနာသည့်နှစ်ဖူးစည်းဖြူဖြူနှစ်ဖူးစည်းဖြူဖြူတို့ပင်ဖွဖွေးနုသမျှအေးမြတည်ငြိမ်သောမျက်နှာတွေဤသို့လျှင်ထမိန်နီနီနှင့်ဆရာမလေးဖြစ်သူမလေးနွယ်ကိုကျွန်တော်စတင်ဆောင်ခဲ့ရသည်မဆောင်ခဲ့လျင်ကောင်းလေသာလေဆောင်းစဉ်၌စကားတလုံးမျှမဆိုကြမိယောဂတတစာဆိုရပြန်တော့လဲအစင်မပြေခဲ့နမဲဘလူခေါ်ပါတလေလူတွေတော့မှထွက်ပြေးနေခဲ့ရသူပြီပြီလူမှုရေးမချေငန်စွာနေတဲ့မစင်ပဲကျွန်တော်ကစာမေးမိပြီဂရင်ချင်းရင်ယောဂမှတ်တမ်းတွင်ရေးချင်နေရမှလေးကအံ့ဩတရားမော့ကြည့်လိုက်သည်အရဲ့ကြည့်မှပျော်ပြောင်းတော်လဲမလိုက်လဲလောက်မျက်တောင်ကောများကိုစင်းမေးကြည့်နေခိုက်နာကြီးရိတ်လွှမ်းသောအပြုံးငွေငွေမှလေးဤမျက်နာတွင်ခိတ္တပေါ်လာ၍ချက်ချင်းပြောက်ွယ်သွားသည်မလိုပါဘူးထင်တယ်ရှင်အတန်မှချိုးအေးတော်လဲတီတီငိမ့်တက်လာ၏ခမလေးကကျွန်တော်ဤအမေရိပြူတန်ကိုဆက်မမှုတော့ပဲခေါင်းပြန်ငုံကသူ့အလုပ်သူဆက်လုပ်နေသည်ကျွန်တော်ကဂရင်ထက်မှဆင်း၍လေးအနီး၌ရက်လိုက်မိသည်ကျွန်တော်မိကောဟာဆရာမကိုစော်ကားရောက်နေပါသလားခမလေးသည်ပြန်မော့လာကစော့စော့ကအကြည့်စော့စော့ကအပြုံးမျိုးတို့နှင့်ပင်ကျွန်တော်အားရင်ဆိုင်ပြန်ပါသည်လူနာတယောက်ဟာဆရာမတယောက်ရဲ့နာမည်ကိုသိဖို့မလိုဘူးလို့ကျွန်မထင်ပါတယ်ဤချိန်ခါကြမှပုံမှုပြတ်တောင်းနေသည်စကားရ၌သာပြတ်တောင်းလေသည်မဟုတ်လူကပါကျွန်တော်အားကြောက်ခိုင်းလျက်အပြင်သို့ထွက်ခွာသည်အနည်းရှိကလေးများမှအခြားလူနာများ၏ပြုံးစိစိမျက်နှာများကိုမြင်ရပြန်၍ရှက်စိတ်မှဝင်လာပြန်သည်မခံခြင်းစိတ်ကြောင့်တနေ့လုံးနေမထီးခဲ့ညနေပိုင်းကိုဖေးတင်လာတော့ခါဤအကြောင်းကိုပင်မကြည်မချမ်းပြန်ပြောပြမိသည်မလင်းတွေဟာတော်တော်ထူးဆန်းတဲ့မိန်းကလေးတူပဲငါညီကပြားတွေနဲ့ကရင်မာလေးတွေသာအလုံများရဲ့သူနာပြုဆရာမအလုပ်ကိုလာလုံနေလို့ထူးဆန်းနေပြောတာမဟုတ်ဘူးလူတွေနဲ့ဆက်ဆံရမှာပျော်ပြောင်းတလို့သူ့ကိုယ်သူလျှို့ဝှက်ပြီးအတိုင်အဝန်းကိုရှောင်တက်လို့ပဲကိုဖေတင်ကမှတ်ချက်ချရင်သူသည်သည်လေးဤအကြောင်းကိုပြောပြသည်မလေးနွယ်သူ့နာမည်မလေးနွယ်လားကိုတင်ဘာလဲမင်းမလေးနွယ်ကိုစိတ်ဝင်စားနေပြီလားကျွန်တော်ကပြုံးယုံပြုံးနေတော့အခါကိုဖေတင်ကဆက်ပြောသည်မင်းမလေးနွယ်ကိုစိတ်ဝင်စားရင်ကောင်းမယ်ထင်တယ်ပြီးတော့မင်းကိုမင်းပြန်စိတ်ဝင်စားပြီးမင်းမိဘရိစီဖြစ်ဖြစ်နုနုစီဖြစ်ဖြစ်ဒါမှမဟုတ်မင်းရဲ့ရဲဘော်ရိစီဖြစ်ဖြစ်မင်းပြန်သွားရင်ပိုကောင်းနေမယ်ပြောနေကြစကားကိုကိုဖေတင်ကထုံးစံအတိုင်းပြောသည်ကျွန်တော်ကထုံးစံအတိုင်းပြုံးယုံသာပြုံးနေခဲ့သည်နောက်ထုံးစံအတိုင်းပင်ကိုဖေတင်တားမြစ်ချက်ကိုလွန်ဆန်၍ကိုထင်းဒီကိုကိုလှုပ်ခဲ့သည်စေယုံကစင်တီနေတွင်လေးကိုကျွန်တော်ကမတွေ့တွေ့အောင်ရှာသည်စေယုံကြီး၌မတွေ့ပပက်လည်းမောအောင်ရှာခဲ့ရပြီးမှမလန်းမကန်းတွင်ရှိသောတားဖွားစေယုံတိုက်ဝဝရှိတွင်သွားမိပါလေးလေးမှာအံ့ဩတုန်လှုပ်သွားပုံရသည်ကြောခိုင်းရဲ့လျက်ရှိရာမှကျွန်တော်ပဲလှည့်ကြည့်လိုက်စဉ်လေးမျက်လုံးပြနှက်ဆုံးမှာ
ဝင်းဝင်းလဲလျက်ရှိနေသည်တက္ခဏာချင်းမှာပင်လေးတရံမှာပြန်လဲဤစိတ်တည်ငြိမ်သာသည်ရှင်ကျမဘလူးများခေါ်လိုက်ပါသည်လေကာယကံရှင်မပြောချင်တဲ့နာမည်ကိုအပြည့်စုံမခေါ်ဝင်ပါဘူးလေလေးထူးကဲနှမ်းမောင်တော်မျက်ခုံးနှစ်သွဲမှာတွန့်သွားသည်ပထမဦးဆုံးအကျဉ်းအဖြစ်တောက်ပါတော့အပြုံးမှာလေးမျက်နှာဝင်လျက်တစ်ပြက်ဖူးပွင့်လာသည်ရှင်မလိုလူစားလေအဲ့တော့ကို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 ပြန်မင်းမိနေပါလေလေဖះကြီးရှင်ကိုရှင်မသိဘူးကိုကိုကိုသိရသူများရှိပါသေးသလားလေလေးကနှစ်ချိုက်စွာပြုံးလိုက်သည်ကိုကိုကိုမသိတဲ့လူတယောက်ဟာဒီလောကကြီးထဲမှာဘယ်လိုလုပ်နေမှာလဲမှန်ပါတယ်ဒါကြောင့်လေဒီလောကကြီးထဲကပဲကျွန်တော်ထွက်ပြေးနေရပါတယ်ရှင်လည်းလူတွေကိုစိတ်နာနေတဲ့လူတယောက်နဲ့တူတယ်ဟုတ်လားရှင်အခုတော့စိတ်မနာနိုင်သူတယောက်ကိုကျွန်တော်တွေ့နေရပြီထင်ပါရဲ့လေ။လေးသည်တန်ရှင်းဖြူသွဲသောလဲတိုင်းလေးကိုဆောင်၍မျက်တောင်ကော်ကလေးများကိုပုတ်ခဲရင်ကျွန်တော်အားစူးစမ်းတယောင်ကြည့်သည်။ထို့နောက်မျက်နှာကိုတီးကြည်စွာထားလျက်မိသည်။ရှင်ကျမစီကဘာလို့ရှိသလဲ။အိုးအိုးအထင်မလွဲပါနဲ့ခင်ဗျာ။ဒီလောကကြီးစီကကိုလိုချင်တာဘယ်တော့မှမရဘူးဆိုတာသိလို့လေးစီကလည်းကျွန်တော်ဘာမှမတောင်းဆိုပါဘူး။ကျွန်တော်ကလဝါကရင်ရှင်းပြရသည်ဒီအခါမှလေးမျက်နာကပုံမတင်းမာသွားသည်ဘာလဲရှင်ကဒါဖြင့်ကျမကိုလိုက်နှောက်ရက်နေရလားအခုမှခတ်ပြီးပြီကျွန်တော်ကဝမ်ပန်းတနေနဲ့လေးကိုကြည့်နေမိသည်ထို့စဉ်လေးကခြာကနေလှဲ့ကထွက်ရန်ပြင်သည်ဖြင့်ရှေ့မှကာစီမိသည်အီချိန်တွင်မူလေးမျက်နာလေးမှာနေရလာကတောင်းကြတည်တတ်သောမိလေးများမှာတင်းမာမြဲမြံနေရှင်လော်မိထင်တယ်ကျွန်တော်တောင်းမမလေးရဲ့ကျွန်တော်အပြုတ်မူဟာရိုင်းနေတယ်ဆိုရင်ခွင့်လွတ်ပါကျွန်တော်ရင်ထဲရှိတာလေးသိစေချင်ပါတယ်လေးစီကကျွန်တော်ဘာမှမလိုချင်ပါဘူးဒါ ਉਹ ယုံပါဒါပေမဲ့လေးကိုမြင်နေရကျွန်တော်ရင်မှာအေးချမ်းတည်ငြိမ်နေတက်နိုင်ရင်စိတ်အေးချမ်းသာစွာနဲ့လေးနဲ့စကားပြောချင်တယ်ကျွန်တော်မှလူနဲ့သူနဲ့စကားမပြောချင်တဲ့ယောဂါရတာကြပါပြီဒါပေမဲ့လေးနဲ့တော့စကားပြောချင်တယ်လေးကိုကျွန်တော်စကားတွေအများကြီးလက်ခံနိုင်မှထင်ပါတယ်ကျွန်တော်ကစိတ်တွင်းရှိသမျှရှည်လျားစွာပြောပြနေစဉ်လေးအသွင်မှာအမျိုးမျိုးပြောင်းလဲနေသည်စိတ်တွင်ပြောင်းလဲမှုများမှာမျက်လုံး၌ပေါ်လွင်နေ၏အစသောဒေါသအရေးအယောင်များသာသည်မကြမီထူးဆန်းသောတရားအားကြည်နေဟန်ပေါ်သည်နောက်ဆုံးတွင်မူလူနာအားကြည်သောသူနာပြုစရာမိုက်ကျင်နာသောအကြည့်နှင့်အပြုံးကိုတွေ့ရသည်ရှင့်ကိုကျမအံ့လဲအံ့ဩတယ်တနာလဲတနာတယ်ရှင်ပြောခြင်းတဲ့ဇကားတွေကိုကျမနားထောင်နိုင်သိတ်ကောင်းမှာပဲဒါပေမဲ့ကျမမှလည်းလူတွေရဲ့စကားပြောတဲ့အံကိုနားမထောင်ခြင်းနဲ့ယောဂါရှိနေတယ်။ဒီလောက်ဆိုရင်ရှင်ကိုချင်းစာနိုင်မယ်ထင်ပါတယ်။ကျမကိုခွင့်လွှတ်ပါ။ဤအချိန်နေမူလေးသည်တက်လက်စွာအနားမှထွက်ခွာပြေးသည်။ဆေးရုံထောင်ချိုးမှလေးပြောက်ွယ်သွားသည့်အထိငေးကြည့်နေမိစဉ်လေးနောက်ဆုံးစကားလေးများမှာကျွန်တော်နားတွင်ပဲ့တင်ထက်ကြံရစ်ပါ၏။ကျမမှလည်းလူတွေရဲ့စကားပြောတဲ့အံကိုနားမထောင်ခြင်းနဲ့ယောဂါရှိနေတယ်။ဒီလောက်ဆိုရင်ရှင်ကိုချင်းစာနိုင်မယ်ထင်ပါတယ်။မိုးဖြူငယ်တန်ကျွင်းဝေနှင်းနှင့်တင်ရောရာစီဆိုင်လှပါဤလုံးဟုမူမသိစေယုံကြည်ပြီးမှမြူနစ်စပယ်ကံကြီးရှိရာဥတီပြည့်လျက်ရှိသောမြေလန်းနေနေတဲ့လျှောက်ဖြင်းချင်းသာရွေးရှားခဲ့စဉ်နှုတ်မှလည်းဤတီးကိုအမှတ်မထင်ညှဉ်းညူလာမိပြီးနေမှမဝင်သေးတို့ရရင်တောက်လွန်းသောနေအောင်ကြီးတို့ကြောက်ရွံ့ခြင်းမရှိတော့ညနေမှကြည်ကြည်လင်းလင်းထွန်းပနေသည်သာရှိ၏တရင်ကျုပ်ဖြစ်၍အိမ်တို့ဝယ်မိဘုံရောင်စုံတို့တွက်ခုတန်းကြီးစီရည်ရည်ရှိကြပေပြီရာသီစဝန်းဝယ်ဥတုသုံးလီတို့ကူးပြောင်းရွေးလျှောစဉ်ရှက်ရောတက်သောလာတို့အနက်တပေါင်းနှင့်တရင်ကျုပ်ကိုကျွန်တော်ကမျက်မျက်နှူးနှူးချစ်မှတ်ရပါသည်တပေါင်းဆိုရင်စောင်းဤနှင်းကျွင်းနှင့်နှွေးဤမိုးဖြူတို့အတူဆုံတွေ့လေးရှိသည်တရင်ကျုပ်နိုင်မူမိုးဖြူတို့နှင်းစင်သာဝယ်မပီတာသေးသောနှင်းရိပ်နှင်းငွေတို့ရေးရည်ထင်လာခိုက်စားရင်မှွေးပြန့်သောပန်းမာလာတို့ရှေ့ပြေးအဖြစ်ကြာငားမြီတို့စိုင်သိလာတတ်သည်ယခုပင်ဘယ်စီမှလွင့်ပါလာသည်မသိလေဝဲကြာနန်းတို့တင်းပြန့်နေသည်ကျွန်တော်ကလက်ရဘက်သို့ကွေချိုးလျှောက်လာခဲ့သည်ကြာသိနန်းတို့ကကျွန်တော်ကိုဆွဲဆောင်လာသည်ဟုပင်ထင်၏ကြကြမလျှောက်လိုက်ရစိမ့်လန်းသောမျက်လွာတို့လွှမ်းခြုံအပ်သောမြင်မခန့်ထည်သည်မြေပေါင်ရိုးနှင့်ရေကန်ကြီးတစ်ခု၏အခြေသို့ရောက်ခဲ့သည်ကျွန်တော်ကကံဦးထိပ်တွင်ရက်လိုက်စိမ့်ပြသောကံရည်ပြင်ပေါ်၌ဝင်းဝိုင်းပြန့်ပြောသောကြာရွက်မြမြတို့ဖုံးလွှမ်းနေသည်ဘရုံမာကြတို့မှညာတန်ကြော့ကြော့ထက်ဝင်းထိန်ဖူးပွင့်နေသည်ကြာပွင့်ကိုမြင်မှမှ
ရင်းနှီးတို့မှာတင်းလာ၏ကျွန်တော်လည်းမ secret ဘူးစီရောက်သွားပြီးမှတတိယ၍ပြုံးမိသည်နှလုံးအားနည်းနေ၍ဆရာဝန်က secret မတော့ရင်တားမြစ်ထားသည်အဲ့ရဲ့ချိန်မူကျွန်တော်က secret မတော့တော့ဆရာဝန်၏တားမြစ်ချက်ကိုနားခံလို့ရမှုမဟုတ်စေးနှံဖြင့်ကြာရနှံတို့အားဖုံးနှံမဖြစ်စီလို့ပဲမွေးပြန့်သောရနှံတို့အားရှူရှာရင်ကံပေါင်းရိုးမြက်ခင်တာဝဲတရေတမောအိတ်ဆက်ရသောချမ်းသာလာပင်မည်နေရာကောင်းကိုလှည့်လည်ရှာသောကျွန်တော်မျက်လုံးများကမမျော်လင့်သည်ကိုတွေ့လိုက်ရ၍နှုတ်မှလည်းအံ့ဩစွာစကားတစ်လုံးလွတ်ထွက်လာသည်လေးမှန်လာပြီသည်မလမ်းမကန်း၌လေးကိုကျွန်တော်ကတွေ့ရသည်လေးကမူကျွန်တော်အားမမြင်လေးကကံပောင်ဝဲအတအရာခြေစင်းထိုင်ရင်ခြေတန်နေသောထောက်တစ်ခုထက်မှစကူဖြူဖြူတစ်ချက်ဝဲစုပ်ချက်မွန်းပကြည်ချဲနေသည်အံ့ဩခြင်းပြေသောကျွန်တော်ကလေးစီသို့ချဉ်ကပ်၍အပားရင်အသာထိုင်လိုက်သည်လေးကတိငိမ့်စွာတစ်ချက်လှမ်းကြည့်သည်မြည်သည့်စကားမျှမဆူမျက်နှာလွှဲသွား၍သူ့လုံ၌သာစိတ်ဝင်စားသောဆက်လုံနေသည်အလိုက်သည့်စွာပင်ကျွန်တော်ကလည်းငြိမ်သက်စွာထိုင်ကြည့်နေမိသည်ကျွန်တော်တို့နှင့်ရေပြင်ချသောတစ်ဖက်ကံပေါင်ရိုးတောင်တစ်ပင်ရိပ်ဝဲလူငယ်တဦးကတရောတလက်ကိုငင်းငင်းတာတာတီးနေသည်အဖော်တဦးကစီးလိုက်နေရာညနေချမ်းလေးဝဲကြည်လင်သောစီးငွေတံကိုတချွန်ချွန်မှန်မှန်ကြားနေရ၏တချင်းမဆို၍ဘာတေးကိုဖွဲ့သည်မူကျွန်တော်မသိထိုနည်းတူစွာမလေးနယ်တယောက်ဘယ်အရာကိုပကြီးချဲနေသည်ကိုကျွန်တော်မသိရှိပြပြမှဘရုံမှာအလှတို့စီအာယုံဆူဆိုင်ဆွဲနေလေသည်ဖြစ်၍တရင်ကျုပ်ဤတော်ဝင်ပန်းကိုချဲမွဲနေသည်ဟုမူခံမှန်းမိသည်သူရရင်ဆက်ကူကားချက်ထက်၌ပိတာသောကြာပွင့်တရံရေးရမြထင်နေသည်ကိုကျွန်တော်မမြင်ရမြင်ရသည်မှမအေးချမ်းတော်လဲအထုအပားမညီမြသည့်အပြာရောင်နှင့်ပုံပန်းပြက်ပြဲသောအဖြူရောင်ကွက်လက်များသာသည်ကျွန်တော်မျက်လုံးများမှစုတ်တံကိုကိုင်းထားသည့်လေးဤလက်ချောင်းလေးများစီရောက်သွားပြန်သည်လေးလက်ချောင်းလေးများမှာမှွေငင်းရှိန်ရှိန်လွှမ်း၍ရွှေဝါးကြီးဝင်းနေသည်မြအဲ့လောက်ပဲရှည်သွဲညံ့ညောလာသည်တို့ရရင်စုပ်ကိုကင်ထားဟန်မှာလေးကျွမ်းရာကျင်လေသောပတိဆရာ၏ရဲရင်မြဲမြံခြင်းမရှိအိမ်မက်မူွေဖြင့်တူဆန်းဖန်းစည်း၍မမိသည့်ဂီတကွက်တင်းငွေအားမပိုင်တပိုင်စွဲငင်ဖွဲ့ရနေသောစန္ဒယဆရာ၏ခြောက်ခြားသောတုံ့ပြန်မှုသာရှိသည်ခဏတွင်ပင်လေးသက်ပြင်းဆိုင်တန်ကိုကြားရသည်အလိုမပြည့်မှုပောက်ကွဲထွက်ဟန်ကိုလည်းမြင်လိုက်ရ၏လေးသည်ပကြီကားချက်ထက်စုပ်တံဖြင့်ကြက်ချေအထက်ထက်ချစ်ခတ်ဆွဲငင်ပလိုက်၏ထို့နောက်ပကြီကားဆက်ကူအားအစိမ့်စိမ့်အမွားမွားစုပ်ဖြဲဖြစ်လိုက်ပြန်သည်အံ့ဩတော်လဲဟန်ဆောင်ကကျွန်တော်က secret တလိပ်ကိုထုတ်၍မင်းညီတော်သည်ရှင်လေးကိုလည်း secret တလိပ်ပေးတော်မလားမမျော်လင့်သည်ကိုကြားရသဖြင့်မော့ကြည့်လိုက်တော့ကျွန်တော်မျက်လုံးများဝဲဟန်ဆောင်သည့်ကြားမှအံ့ဩရိပ်တို့ပေါ်လွင်နေလိမ့်မည်ကျွန်တော်ထင်သည်ကျွန်တော်ဘာမျှစကားမစိုးဘဲ secret တလိပ်ကိုလေးအားလှမ်းပေး၍မိပါညှိပေးလိုက်သည်လေးကလည်းစိတ်ငြိမ်စွာဖြင့်ကံဆောင်၌လဲလျောက်လိုက်ပြီးရှိုက်ရှူထားသော secret ငွေများကိုမိုးပြင်စီသို့မှုတ်ထုတ်ပစ်လိုက်၏တိတ်ဆိတ်သောညနေချမ်းဝဲတရောနှင့်စည်းတံမှမှန်မှန်ပင်ပေါ်နေသည်စကားစသူမှလေးဖြစ်သည်အာအေးချမ်းလှပလိုက်တဲ့ညနေရဲ့နော်ကျွန်တော်လှမ်းပြောသည့်ထက်မိမိတပတာမိမိညင်းညူဟန်တူသည်အေးချမ်းလှပရဲ့ညနေလေးကိုလေးချစ်သလားလေးကပြုံးသည်တို့ရရင်အတိပဲဖမ်းမရတော့အပြုံးမျိုးဖြစ်သည်ထို့နောက်ကျွန်တော်အားမိကိုလှမ်းမိ၏ရှင်ဒီကန်ဆောင်ဘာလာလို့တလဲကျွန်တော်တို့လည်းဖြည့်ရမှာမလွယ်ပါအခုတလောကျွန်တော်လို့တမျှဘာကြောင့်လို့တယ်ဆိုတော့ကျွန်တော်ကိုယ်တိုင်မသိဘူးဒီကန်ဆောင်ရောက်လာတာကတော့ကြာနေတွေကကျွန်တော်ကိုဖမ်းစားခေါ်ယူလို့နဲ့တူပါတယ်လေးကကျွန်တော်အားဆူဆူဆန်းဆန်းကြည့်သည်တောင်ထိတ်ကံလေကကြာရံနဲ့တွေနောက်လိုက်ရတဲ့လူတယောက်အကြောင်းဆက်ဆူထားတဲ့အင်္ဂလိပ်ကဗျာတစ်ပုဒ်ကိုလေးကြက်မှတ်ပူတယ်ရှင်ကရောကြာနဲ့ပန်းနဲ့တွေမှာစိတ်ကူးရင်မူးဝေတတ်တဲ့အိမ်မက်ကဗျာဆရာမျိုးလားအဲ့ထက်နည်းနည်းလေးပိုဆိုးလိုက်မယ်ထင်တယ်ရှင်ဒီလိုပါလေကြာရံနဲ့ဂျာဝင့်ဂျာမုံတွေကကျွန်တော်ရင်ထဲမှာအမြင်မသိတဲ့ဝေဒနာတစ်ခုကိုပိတ်လိရှိရဲ့အကြောင်းတော့ရှိပါလိမ့်မယ်အဲ့ဒီကြာတွေနဲ့ပတ်သက်ပြီးကျွန်တော်ဖတ်ကူးခဲ့တဲ့အစာတွေရဲ့ပြောကားကြောင့်လားတော့မသိဘူးလေးအေးချမ်းသောတဲ့၌စိတ်ဝင်စားဟန်ပေါ်လာသည်ကြာနဲ့ပတ်သက်တဲ့စာတွေဟုတ်လားလေးလည်းတော်ဖတ်ဘူးတယ်ရှင်ပါတွေဖတ်ဘူးလဲကျွန်တော်ဖတ်ဘူးတာအနက်ပထမဆုံးကတော့ဘုန်းကြီးကျောင်းသားဘုရားကချက်ခဲ့ရတဲ့ကြပြားလေးတစ်ပုဒ်ပဲဘလို့တဲ့လဲရှင်ဗါရက်
အဲ့ငားမြီရရွှေကြပရုံမှာလင်းပြကိုလည်းရှေ့ရမည်ပထမဦးစွာအဖြစ်လေးထံမှခက်ခနဲရည်တံကိုကြားရသည်ရှင့်ကဗျာကမြမတန်ပေါက်တက်ပုံဥစ္စာပဲလေးကဆက်လက်၍ပင်ရည်မောနေသည်ဒါကြောင့်ဘုန်းကြီးကျောင်းသားဘုရားရထားတဲ့ကဗျာပါလို့ပြောခဲ့တာပေါ့ပြီးတော့ရှိသေးတယ်ဗဒကဘာဦးမှာငားစုသောဖျားရှင်တို့အတွက်ရှေ့ပြေးနမိတ်အဖြစ်ပွင့်လာတဲ့ကြာငားခိုင်အကြောင်းတွေဖျားရှင်တိုင်းလက်ခံဝိယုံနဲ့ကြာတင်ငန်းအကြောင်းတွေစင်စစ်တော့ဗုဒ္ဓယဉ်ကျေးမှုမှာအေးချမ်းခြင်းဖြူစင်ခြင်းမြင့်မြတ်ခြင်းစတဲ့ဂုဏ်တွေနဲ့ပြည့်စုံရာသစ္စာတရားကြာပွင့်နဲ့တေယုတ်ဆောင်ပုံနိုင်တယ်ထင်တယ်။ဟိန္ဒူယဉ်ကျေးမှုမှာလည်းကြာပွင့်ကိုဒီသဘောနဲ့ခိုင်းနိုင်တာလေးဖတ်ဘူးတယ်။အင်းလေးဆက်ဆံမောင်ရှင်းဘုန်းကြီးကျောင်းအစာတွေကဘာများဆက်ဆိုသေးတယ်လဲ။ဥပုံညာရဲ့ဆက်တဲ့စင်မင်းဝိထုကကြာနီကြာဖြူစသည်လို့နဲ့ပတ်သက်တဲ့စာတွေကိုကျွန်တော်ရုပ်ပြရင်လေးပြင့်နေတော့မယ်။ဒီတော့ကျွန်တော်ကောလိပ်ကျောင်းသားဘဝကလေးလာဘူးတဲ့ကြာရီအကြောင်းပြောပြပါမယ်။လေးကအံ့ဩတဲ့အောင်မျက်မှောင်လေးပင်ရမိ။ဩဖုန်းကြီးကျောင်းသားကြီးကကောလိပ်ကျောင်းသားလည်းဖြစ်ခဲ့သေးတကူ။လေးအံ့ဩသွားသလား။ကျွန်တော်လည်းအံ့ဩနေတယ်။လူဘဝကိုလေးလာရနဲ့လူစိတ်တစားကိုသုံးသက်ရမှာ။ဘာကြရစရာရောရဲ့။တကြိုတေယုတ်ခွဲနဲ့ပါမုခဖရိုက်ရဲ့ Psycho Analysis ဟာဘယ်တင်းကပိုထိရောက်တယ်ဆိုတာကျွန်တော်ဝေခွဲလို့မရသေးဘူး။ပါမုခဖရိုက်ကိုတော့လေးကြားဘူးတယ်။ဘာကြရစရာရောရဲ့။တကြိုတေယုတ်ခွဲဆိုတာတော့လေးတစ်ခါမှမကြားဘူးဘူး။ထားပါတော့လေ။ကောလိပ်ကျောင်းသားကြီးဖြစ်တော့ကြာပန်းကိုဘယ်လိုမြင်တယ်လဲကောလိပ်ကျောင်းသားဘဝမှာကြာပန်းနဲ့ပတ်သက်တာတွေတော့အများကြီးဖတ်မိတာပေါ့လေဒါပေမဲ့ဤကျင်းလူမျိုးတွေရဲ့ကြာပန်းနဲ့ပတ်သက်တဲ့ရှေးဟောင်းယုံကြည်ချက်ကိုကျွန်တော်ကသဘောအကျဆုံးပဲဘယ်လိုလဲလဲရှင်ဤကျင်းလူမျိုးတွေအတွက်နိုင်မြကြီးဟာဘဝပေးသူသို့မဟုတ်အသက်တခင်အဖြစ်ယူဆထားကြတယ်ဒါကြောင့်လဲနိုင်မြကြီးနဲ့မကင်းတဲ့ကြာပန်းဟာဤကျင်းလူမျိုးတွေအတွက်ဘဝရှင်တန်ကြီးဘဝအင်အားစသည်တို့ရဲ့အထေးအမှတ်ဖြစ်နေရဲ့အင်မတန်လှပလေးနဲ့တဲ့မြေကြီးဆန်သောယုံကြည်မှုတည့်ရဲ့လို့လေးမထင်ဘူးလားလေးရပြုံးသည်မြေကြီးဆန်ခြင်းနဲ့လေးနဲ့လှပမှုကိုဆက်သွယ်တဲ့တက်ကပေတာကိုလေးနားမလဲပါဘူးပထဝီမြေကြီးဟာလေးအတွက်ဝင်လင်းနေတယ်လို့ဒီမြေပေါ်မှာရှင်တန်နေရတာဟာလေးအတွက်ပင်မန်းလုံးလို့မိုးကောင်းကင်ဆန်တဲ့အိမ်မက်နယ်ကိုပဲလေးချစ်တယ်ဤစကားရများကိုလေးကအမှတ်မထင်ဟန်ပေါ်ဒီပေါ်ဆပြောလိုက်တော့လေကျွန်တော်ကမူလေးအားထိတ်လန့်တကြားမောကြည့်မိ၍စိတ်နိုင်လေကိုဖေးသိလေးရဲ့ကြောင့်မှတ်ချက်ချပုံကိုအမှတ်ရမိသည်လေးကမူအေးချမ်းစွာဆက်ပြောနေသည်လေးဖက်ကူတဲ့ကြာပန်းရဲ့ပုံမြင်ကတော့တမျိုးပဲအဲကိုကျွန်တော်နာမည်ကစောတင်နဲ့လေးအဲကိုစောတင်လေးရဲ့ပုံမြင်ကတော့မိုးကြွေကြာပွင့်ရဲ့ဇလန်းလိုပဲဆိုကြပါစို့အိန္ဒိယတိုင်းရဲ့ရှေးဟောင်းပုံမြင်တစ်ခုပါပဲလေးကစကားမဆက်သေးပဲမိုးပြင်းစီမျောကြည့်နေသည်ကျယ်ဝန်းသောကောင်းကင်ပြပြဝဲတိမ်ဖြူဒီဇိုင်းမှာမြေပြင်သို့ငိုက်လျှော်ကျနေသည်တိမ်ဆိုင်ဖြူ၏ဥထိပ်တွင်မူညနေ၏နေရောင်ကြောင့်မတောက်ပသေးတော့လဲထင်ရှားသောကျယ်တဝင့်ကိုမြင်ရသည်ထိုစဉ်လေးကစကားဆက်သည်ဒီပြုံပုံမြင်အစိုးအယတခါကဒီမြေပြင်မှာကြာရီမရှိပါဘူးတဲ့ကိုစောတယ်လက်ခတ်တရားရီစုံတဲ့တညမှာတော့မိုးပြပြကကျယ်တဝင့်ဟာမြေပြင်စီကြွေကြလာရတဲ့မြေပြင်ပေါ်အရောက်မှာလေတော့ကချောင်းမြမြဟာကျဲဝင်းကိုကြိုနေတဲ့ချောင်းရည်ရင်စမ်းနဲ့ကျဲပြပြစုံတဲ့အခါကြာပန်းဖြူဖြူဟာပွင့်ငုံလာတဲ့လွမ်းစရာမကောင်းဘူးလားဟဲ့ကိုစောတယ်လေးကစကားအဆုံးသက်တော့ကံလယ်မှကြာဝင်းတို့အားငေးမျောကြည့်နေသည်လေးအဲ့ဒီမိုးကြွေကြာဝင်းကိုပကြီးရေးဖို့စူးစမ်းနေသလားလေးကရေးလေးစွာခေါင်းကိုခါသည်ပကြီးစွာပါလဲကိုစောတယ်ညင်တမြောက်ကိုပုံစံကူးပြတာလားဒါမှမဟုတ်စိတ်စေတနာရဲ့တက်လန်းတရက်လားပကြီးဆရာရဲ့တစ္ဆာဆိုတာကဘာလဲအလင်းအမောင်အယောင်အရိပ်အနီးအဝေးနဲ့ရုပ်တရားတရှိနေပုံကိုမဖောက်မပြန်ဆွဲတာကိုခေါ်တလားရှင်မခံစားရတဲ့ဝေဒနာမှန်ကိုစက္ခုအာယုံနဲ့ဖမ်းမိအောင်ရိုးသားစွာဖန်ဆင်းတည်ထွင်မှုကိုခေါ်တလားလေးဆွဲဆန်းကြည့်တာကတော့ရေးပြပြနဲ့ကြာဖြူဖြူပါဒါပေမဲ့လေးဆွဲပြီးရင်ရေးပြပြနဲ့ကြာဖြူဖြူပဲဖြစ်ဖြစ်နေရဲ့အဲ့ဒါကိုလေးမကျင့်နိုင်ဘူးလေးရဲ့အပြာကိုလေးမကြိုက်ဘူးလေးရဲ့အဖြူရောင်ဟာလည်းလေးလိုချင်တဲ့အဖြူမဟုတ်ဘူးအပြာရောင်နဲ့အဖြူရောင်ဟာလည်းလေးလိုချင်တဲ့မိခွဲတုံးပြန်မှုမျိုးဘယ်တော့မှမလာဘူးတနည်းဆိုရင်လေးရဲ့အရောင်တွေဟာအရောင်တွေပဲဖြစ်နေရဲ့နန်းတဘောရဲ့တွန်းကန်မှုနဲ့ရှင်တန်မှုမဲ့နေရဲ့လေးအတန်၌မကျင့်နိုင်မှုခံပြင်းမှုသဘောများပြည့်စံလာသည်ကျွန်တော်ကစကားမစမီလေးကမိကုန်းထုတ်ပြန်သည်ရှင်ခါနာဆိုရက်ကဗျာဆရာတို့အကြောင်းကြားဘူးသလားခါနာကိုကြားဘူးတဲ့အပြင်သူ့ယုံကြည်ချက်ရဲ့အရှိပြေးဖြစ်တဲ့လီယိုနာရိုဒါဗင်ချီရဲ့အယူအဆကိုလည်းကျွန်တော်ဖတ်ဖူးပါတယ်ဒ
ီလိုဆိုရင်လေ့ရှင်းပြရတာလွယ်တာပေါ့ဒီယိုနာရိုဒါဗင်စီကဆိုတယ်တက်ရှိမှဆွဲတယ်တက်မဲ့ကအတိတ်ပဲမရှိဆိုတာတွေဟာပကြီးသဘောအစ်စ်ကိုနားမလည်ရကြတယ်တဲ့တောလားမြေလားနဲ့ဂလုံးနဂါးပုံမချတဲ့တိန်လားမူးလားတွေပဲမကအောက်နေရံပေါ်ကစီးကွက်မညီလို့မပီတော့ဝိုးဝါတဲ့တံတန်းတွေနဲ့ကြောက်စရကဲအစုဝေးစတီတို့ဟာပကြီးဝိညာဉ်ကိုထက်မြက်ဆူရှလေးနက်စေတဲ့ဒါရီကိုပုံတူကူးချလိုက်မယ်ဆိုရင်တော့ပကြီးဟာတည်သွားမှာပဲအဓိကအရေးကြီးတာကအဲ့ဒီအာယုံတရားတွေကွန်ရက်ဖွဲ့ယူလို့ထက်မြက်လာတဲ့စိတ်ဝိညာဉ်ကိုလိုရာစေစားအသုံးချနိုင်မှုပဲကာနာကတော့ဒီသဘောကိုလက်ခံပြီးမရေရာမပီတော့တဲ့တံတန်းတွေပြရတဲ့အမြင့်ဆုံးမြင့်ကွက်တွေကြည့်စိတ်ကူးစမ်းကြယ်ပြီးကြပြားတွေဖွဲ့တဲ့လေလေးကလက်ဘွားနှစ်ဖက်ကိုရှက်ကမျက်မှောင်လေးတွန့်၍စကားဆက်ရရှာမတွေ့သည့်နဲ့ငြိမ်သက်တိတ်ဆိတ်သွားသည်ဒီလောက်ဆိုရှင်းပါပြီလေရေပြာနဲ့ကြာဖြူကိုဆွဲတာတွေ့ကလေးကရေကဗရုံးမာကြာတွေကိုပုံတူကူးချနေတာထက်ပကြီးနုပညာတရက်လို့ဖန်ဆင်းအသက်သွင်းနေရလို့ကျွန်တော်သဘောပေါက်မိရဲ့အနုပညာကိုစိတ်စေနာအလျောက်ဖန်ဆင်းတည်ထွင်မှုလို့လက်ခံတာနဲ့တပြိုင်နက်အဲ့ဒီစိတ်စေတနာဟာဗမာမြစ်ပြားခံတယ်လေအတွေ့အကြုံပေါ်မှာလားအသေးနှလုံးအစ္စရာတရံကလူမှုနေအောင်မခံရတဲ့တန့်စင်သောပါရမီစေတသိက်မှလားဒါမှမဟုတ်အဲ့ဒီသဘောနဲ့ရဲ့တုံ့လှဲ့ပေါင်းရှက်မှုမှလားကျွန်တော်အယူဆဟာဇန်ကတိုင်းဆန်နေမလားမဆိုနိုင်ဘူးစင်စစ်တော့အနုပညာဟာဘာလဲဆိုတာအရှက်နေနေနဲ့ဝန်ခံရရင်ကျွန်တော်မသိသေးဘူးလေးကကျွန်တော်အာမမျော်လင့်သည်ကိုကြားရသူတဦးဤအံ့ဩဟန်နဲ့လှဲ့ကြည့်သည်ရှင်ဘသူလဲရှင်ကပြားဆရာတဦးလားဒါမှမဟုတ်ယထာဘူရပညာကျောင်းသားတဦးလားတကြိမ်ကတော့အခုလေးပြောတဲ့လူစားနှစ်မျိုးစလုံးကျွန်တော်ဖြစ်ခဲ့ပူပါတယ်။ဒါပေမဲ့နောက်ဆုံးကျွန်တော်လုတ်ခဲ့တာကတော့စစ်သားတဦးပဲ။လောလောဆယ်ကတော့လူဘဝအတိတ်ပဲပျောက်နေတဲ့လွင့်နေသူတဦးပဲ။ဘဝအတိတ်ပဲပျောက်သွားတယ်ဆိုတာလည်းသိမှန်ပါဘူးလေ။ကျွန်တော်ကိုကျွန်တော်ဘာကောင်လဲဆိုတာကျွန်တော်ပြောရကြက်နေတယ်။တကြိမ်ကတော့တာယာတော့လူပောင်တိဆောက်ဖို့အသက်သွေးခဲ့နဲ့လေ။လဲတယ်လဲရမယ်ဆိုပြီးစစ်သားဖြစ်ခဲ့တာပဲ။အခုတော့တိုက်ပွဲမှမပြီးသေးဘူး။ကျွန်တော်တို့ရဲဘော်တွေဟာကွဲကုန်ကြရလေ။အရှင်ကနေချဲဆန့်ကျင်ရင်လွတ်လည်ရင်တော်လှန်ရင်ပစ္စည်းမဲ့ဝါရစတာတွေကိုတကြောကြောအော်ပြီးကိုကူကိုသူရဲကောင်းထင်နေရဲ့တော်လှန်ရင်တမဆိုသူတယောက်လားကျွန်တော်ကစိတ်ပြက်လက်ပြက်ပြုံးလိုက်မိအဲ့ဒီလေးပြောတဲ့နိုင်ငံရေးကြွေးကြော်မှုတွေကိုနှလုံးသားယွန်းရှာလုံးလို့အကြောက်ကိုမကြားကျင်တော့ဘူးကိုကူကိုသူရဲကောင်းထင်နေကြတဲ့တော်လှန်ရင်တမတွေလည်းအများကြီးတွေးကြရပါတယ်ကျွန်တော်ကတော့သူရဲကောင်းစော်ကိုနည်းနည်းလေးမှမနမ်းပါဘူးတရမှလည်းအင်မတန်ကြောက်တယ်ရှင်ရမှကိုလည်းအင်မတန်မြန်နိုးတယ်အဲ့ဒီလိုတေမာကိုကြောက်ပြီးရှင်းရမာကိုမျက်နှိုးလုံးလုံးရှင်းရနဲ့တည်နေရတဲ့အဖိနှိတ်အစိုးမခံဘဝကတက်ဆွမ်းသမျှရုန်းကန်ထားခဲ့ရတာပဲတက်နိုင်ရင်ရှင်းရချိုးနဲ့အောင်ကောင်းကောင်းလေးစားကောင်းကောင်းလေးနေပြီးအဲကောင်းကောင်းလေးအိမ်ောင်လေးပါလေးကြလို့ကိုတွေးခြင်းပြောခြင်းလှုပ်ခြင်းတာတွေကိုကောင်းကောင်းလေးတွေးနိုင်ပြောနိုင်တဲ့လူပောင်တစ်တရက်ကိုတော့တိဆောက်ခြင်းတော့လေနော်အခုလိုရှင်းလွင့်နေတော့ဖြစ်ချင်တာတွေဖြစ်လာမယ်လားမဖြစ်ပါဘူးအဲ့ဒါတော့စိတ်ချဒါပေမဲ့လူပောင်တဲ့အကြောင်းပုံပြောပြတဲ့ဆရာတွေကများနေတယ်။ပြီးတော့အဲ့ဒီဒန်နာကြီးလူပောင်အတွက်တည်ခိုင်းကြတဲ့ဆရာဆရာတွေကလည်းများနေတော့ဘသူအတွက်ကျွန်တော်တည်ရမယ်မသိတော့ဘူး။လေးကတက်ပြင်းလေးဆိုင်လိုက်ပြီးဖုတ်ဖက်ခါနေရမှထသည်။လေးကျွန်တော်ပြောတာတွေကြောင့်စိတ်ပြက်ပြင်းရသွားပြီထင်တယ်။လေးကခေါင်းကိုဖြင်းညစ်စွာခါသည်။လေးမပြင်းတဲ့အပြင်စိတ်ဝင်စားမိပါတယ်။ဒါပေမဲ့လေးကရှင့်လို့တော့မဟုတ်ဘူးကိုစောတယ်။တည်ရမှာကိုလည်းမကြောက်ဘူး။ရှင်ရမှာကိုလည်းမမတ်ဘူး။တည်တော့လည်းမတည်ခြင်းဘူး။ရှင်နေရမှာလေအရသာမတွေးလာပါဘူးလေးကအပြုံးမမဲ့သောအပြုံးတရက်ကိုပြုတ်အပ်၍ကံရည်စက်မှခွာရန်ပြင်သည်ဖြင့်စကားဆက်တွယ်အဆမမြင်သောကျွန်တော်ကလည်းနေရမှထလိုက်ရ၏ကံပေါင်းရိုးမှလေးနှစ်အတူကျွန်တော်ဆင်းခဲ့စဉ်တယောရှင်ကဆက်လက်ကျူးရင်နေစေစောစောကငြိမ်နေလေသူအဖော်သည်အေးချမ်းစွာတေးကိုဆိုသည်ကံစိတ်ဥရုအာဟာရ၄ပါးစုစုံစမ်းတဲ့ကာမဂုဏ်လွမ်းပွေအာယုတိရှင်ကစမ်းကြဲသောကာမဂုဏ်ဤလူဘုံဤမမောဘွယ်ရာကိုချီးကျူးဖွင့်ရနေသည်ကျွန်တော်နှင့်လေးကဖြင်းချင်းစွာလျှောက်လာကြစဉ်စကားတစ်လုံးမျှမဆိုကြမိညမောင်သည်ကောင်းကောင်းဆ ਾਇ ရောက်ခဲ့ပြီဖြစ်တော်လဲတက်ရွှန်းသောလာပြေဝန်ကြောင့်ညဦးမှာထိမ့်ထိမ့်သာနေသည်မိုးပြပြဝဲကြဲတာရာတို့သပင်ရွှေကြီးဖြန့်ကျဲစီခိုက်အိမ်တို့စီ၌ပြနေဝါရွှေရောင်မျိုးအဝေဝေနှင့်မီးပုံတို့ထွန်းလက်နေ၏ခဏဝဲဝါကျွညာ၏တင်ဆန်းဝေစီသောပတ်ဝန်းကျင်သည်ကျွန်တော်၏ရင်၌ချမ်းမြကြည်နူးသောဝေဒနာတရက်ကိုပေါ်ပေါက်စေသည်ကျွန်တော်ကအပားမှလရောင်ကြဲရောင်မီးပုံရောင်တို့နှင့်ဝင်းလက်နေသောဖြူစင်သောလေးမျက်နှာလေးကိုငေးကြည့်မိ၏ငေးကြည့်မိစဉ်ကျွန်တော်ရင်၌တစ်ချိန်မျှမဖြစ်ဘူးသည့်စိတ်လှုပ်ရှားမှုတရက်ကိုလည်းခံစားရသည်ကျွန်တော်
ျွန်တော်နောက်မှစကားတစ်လုံးသည်လွတ်ထွက်မည်ဆဲဆဲ၌လေးကရက်လိုက်၏ကျွန်တော်တို့မှအိမ်တဆောင်ဝင်းဝါး၌ရက်မိနေပြီဖြစ်သည်ကဲလေးအိမ်ထဲဝင်တော့မယ်လေးကမြည်တိုးမြှလှုံ့ရှားမှုမရှိသောလေးတန်နှင့်ဆိုသည်ကျွန်တော်ကအန်ကိုကြိတ်မိသည်ထို့နောက်ဖြစ်လို့ရဖြစ်ဟုအရေးစွန်ကမေးမိသည်ဘလို့လဲလေးရဲ့ကျွန်တော်အိမ်ထဲဝင်လေဖို့တော့မဖိတ်ခေါ်တော့ဘူးလားလေးမျက်နှာလေးမှာမတိမတာပြတ်သွားသည်ထို့နောက်မပွင့်တဝင့်တိုးတိုးဆိုသည်မလိုဘူးထင်ပါရဲ့ရှင်ဘာလို့ဆိုလိုပါတယ်လေလေးသည်တက်ပြင်းရှိုက်လိုက်ပထမဆုံးအဖြစ်လေး၏မျက်နှာဝယ်စိတ်အားပြောင်းညံ့မှုအရေးအယံကိုကျွန်တော်မြင်လိုက်ရသည်ကျွန်တော်မှလည်းပုံမူရဲတင်းလာသည်လေးရဲ့လေးနဲ့ကျွန်တော်အခြေသဖြင့်မိတ်ဆွေဖြစ်လိုပါတယ်ကျွန်တော်တခါကပြောခဲ့သလိုပဲလေးကိုမြင်ရတာကျွန်တော်ရင်မှာအေးချမ်းတယ်လေးနဲ့စိတ်ချမ်းသာစွာစကားပြောချင်တယ်နိုင်နေသောလေး၏မျက်နှာမှာပြန်မော့လာသည်ခယူနာရောင်သည်မျက်နှာ၌ပြန်ရှမ်းလာ၍တက်ပြင်းဆိုင်တန်လဲပေါ်လာသည်လေးပေါ်တလောက်တောင်ခင်မင်တော်လေးကျေးဇူးတင်ပါတယ်ဓမ္မရှင်းအတွက်လေးဝမ်းနေပါတယ်ကိုစောတယ်ခင်ဗျာရှင်းအတွက်လေးတကယ်ဝမ်းနေပါတယ်ရှင်းနဲ့လေးအရှိသဖြင့်မိတ်ဆွေမဖြစ်နိုင်ပါဘူးအိုးဘာပြုလို့လဲဆိုရင်တော့နတ်ပြန်ကားစားပြီးလေးဟာဒီမှာရှိတော့မှာမဟုတ်ဘူးအိုးမမျော်လင့်သည့်စကားကိုကြားရသည်မို့ရုတ်တရက်သောကျွန်တော်မှဘာဆိုရမည်မသိအတန်ကြာမှစူးစမ်းမေးမိ၏လေးဒီမှာမရှိရင်ဘယ်ကိုသွားမှာမို့လဲရင်ဒါကတော့လေးရဲ့ကိုရေးကိုယ်တာကိစ္စပဲကိုစောတယ်လေး၏အတန်မှာပြန်၍မာလာကပြောဟန်မှလည်းပြက်တောင်းနေ၏ကျွန်တော်ကဘာမှဆက်မမေးရဲမေးရလဲရတော့မည်မဟုတ်ကဲလေးသွားမယ်ကျွန်တော်ငိုင်းနေခိုက်လေးသည်ခြာကနေလှဲ့ကအိမ်ဝင်းတွင်သို့ဝင်ပြေးသည်ဝေလာရောင်ကြဲရောင်မီးပေါင်းရောင်တို့နှင့်ဝင်း၍ကြာနဲ့တို့တင်းနေသောဝါကျွလဝဲကျွန်တော်သည်ခေါင်းငိုက်ဆိုင်နှင့်ထွက်လာခဲ့ရပါ၏နောက်ပါမှကတ်လိုက်ပါလာသောတရောရှင်နှင့်သူ့အဖော်သည်စောစောကတေးကိုပင်ဖွဲ့ယူဆိုမည်နေသည်ကံစိတ်ဥရုအဟာရ၄ပါးစုံစုံစမ်းတဲ့ကာမဂုံလွမ်းပွဲအာယုံ